니 조야 라래 가나고 힘이 비바도 와비 시야지 시야지 미안해도 봐 시니야 미술이 바오예냐 너무 가면냐 아차 생각나도 그냥 시미안해 보고냐 우주와 맹라와 너무 세다 Research issue preliminary study approach to Kuchabare. Potential approach to sediment bedden of prehistoric archaeological site in Myanmar, piecing polygon analysis. သမိုင်းမင်းမီခေတ်ကာလနဲ့ပတ်သက်တဲ့နေရာဒေသတွေအပေါ်မှာဒီ ကျွန်တော်အခုဆိုရအနေနဲ့စာတမ်းမှာကျွန်တော်အပိုင်း၄ပိုင်းနဲ့တင်ပြထားပါတယ်ပထမပိုင်းကတော့ Research ne conclusion lo kho de nau pai khan kan na le ma chano tin pya ba ma phit par. Uzoa patama uzo ani ne sediment archaeology so de apai le ko chano shin pya lo ba de. Sediment archaeology so da atit kala ga lu da ri ni thain ga de niya di da ri ne tu ne pawin chin khin chin ni bo ma blao thi khin chin pi lo နေထိုင်ကြတယ်ဆိုရယ်စနစ်တစ်ခုကိုလေးဘုရား 50 ပေါ်ထုတ်ပြီးတော့လေ့လာရတယ်ရှုထောင့်ထဲမှာပါတဲ့ new archaeology တွေကဂိုင်းခွဲကဏ္ဍလေးတစ်ခုဖြစ်ပါတယ်အဲ့တော့အဓိကအဖြစ်ဒီစက်တမအာကိုလော်ဂျီဆိုတာကတော့ဖြင့်သူတို့ရဲ့ပတ်ဝန်းကျင်အနေထားတွေထဲမှာလူတွေဟာရှေးဥလူနေမှုနဲ့ပတ်သက်တဲ့နေရာဒေသတွေရဲ့အခင်းကျင်းတွေဟာဘယ်လိုပဲပုံမှန်နည်းနဲ့ခင်းကျင်းပြီးတော့ပတ်ဝန်းကျင်ရဲ့ရှိနေတဲ့တရားစာတသဘာဝအရင်းမြစ်တွေပေါ်မှ
ဒီလူမှုဆိုရှယ်စထရက်ချာလေးတွေဖြစ်တဲ့ကွန်မြူနတီလေးတွေဟာဘယ်ပုံပဲနည်းထိကြီးထွားနိုင်တယ်လို့လူမျိုးသူတို့ရဲ့ကာချာရယ်ကွန်တက်လို့ခေါ်တဲ့လေးဆိုင်ရာအဆက်အဆက်တွေဘယ်ပုံပဲမှာမမနာလောက်ထိ
ကြည့်ပွားလာနိုင်တယ်ဆိုတာကိုခံမှန်းလေ့လာတယ်နည်းပညာလေးတစ်ခုဖြစ်ပါတယ်အဲ့ဒီနည်းပညာလေးမှာတစ်ခုတော့ချင်းကလေ့လာမှုပုံတံခါတိုက်စီပေါ်လီဂွန်အနာလစ်စ်ဆိုခေါ်တဲ့အတူတစ်ပြင်းသင်္ချာပညာရပ်ကနေပြီးတော့မူတီပေါက်ဖွာလာတဲ့တိုက်စီပေါ်လီဂွန်လို့ခေါ်တဲ့ဘဟုကံဒီနှစ်ဖွဲ့စည်းပြီးတော့ဖွဲ့ချင်းစစ်ဖြာပြီးလေ့လာတဲ့သိပ္ပံနည်းကြားနည်းပညာလေးတစ်ခုဖြစ်
soyin di site ye po paung ni de theoretical territorial boundary lo kho de ne namai thulo cultural catchment de le san ya twa mu mu ne patat pi lo be bon be pamana law mya a che pyan pai sai nai de le so de a sait ban ni ko thulo pyan pi lo khan man pi lo interpretation lou nai me a ni tha shi ba de tu thapin di niya le ma ka lo phin raw material တွေဘယ်လောက်ထိကျွေးဝသလဲဒီ raw material ရဲ့ကျွေးဝမှုကိုဘယ်လောက်များပိုင်ဆိုင်ထားသလဲ production site ဖြစ်ခုဖြစ်နိုင်လား even နောက်ဆုံးအနေနဲ့ market place စရှိသဖြင့်ဒီလိုမျိုးနေထားတွေကိုပေါ်ထုတ်ပေးနိုင်တယ်ဒီလားရှိပါတယ်အဲ့တော့မြန်မာမှာရှင်းအောင်ကုသနာနဲ့ပတ်သက်တဲ့နေရာဒေသတွေတော်တော်များများဟာပုံစံမျိုးစုံ characteristic features ကိုခေါ်တဲ့site သူရဲ့သင်္ပြန်လက္ခဏာသဘောတော်အမျိုးစုံနဲ့ပေါ်ပေါက်ခဲ့တဲ့နေရာရှိပါတယ်။ဒီ site တွေနဲ့ပတ်သက်ပြီးတော့တခြားသောရှင်းလုံးဝရှင်းအောင်သူဒနာနဲ့ပတ်သက်တဲ့ information တွေအချက်လက်တွေကိုသူဒနာပုံသွင်းအမျိုးမျိုးနဲ့လေ့လာခဲ့ပြီးဖြစ်ပါတယ်။ဒုက္ခညာလည်းပဲ settlement archaeology လို့ခေါ်တဲ့အခုကျွန်တော်တင်ပြဆွေးနွေးတဲ့ပုံမှန်သမင်လက္ခဏာရနဲ့ချင်းကပ်ဖို့ရတော့တော်တော်လေးကိုအားနည်းနေတယ်ဘာဝရှိပါလဲအဲနီယာလီအက်ဗဇန်လို့တော့ပြောလို့ရနိုင်တဲ့အနေအထားကိုတွေ့ရပါတယ်ဒါကြောင့်မလို့အခုဒီစာတန်းမှာဒါတော့ research paper တစ်ခုတည်းစာရင်ဒီနည်းပညာတွေနဲ့ကျွန်တော်တို့ချင်းကပ်ပြီးလေ့လာတဲ့အခါမှာ ideology အသစ် new interpretation အသစ်တွေများရနိုင်မလားလို့ညွှန်မှန်းပြီးတော့ကျွန်တော်ဒီစာတန်းလေးကိုတင်ပြဖတ်ကြားခြင်းဖြစ်ပါနော်အကြတဲ့လည်းမဟုတ်ပါဘူး choosing လုပ်ထားတဲ့ limited patient သဘောတော်အရာစမုံနဲ့ပတ်သက်တဲ့ site တွေအကြောင်းပေါ်မှာပဲကျွန်တော် preliminary approach အနေနဲ့ချဉ်းကပ်လေ့လာတာဆင်ဖြစ်ပါတယ်ပြပြမယ်ဆိုလို့ရှိရင် Dyson Polisson method ဆိုတာကတော့ဖြင့်သင်္ချာပညာမှာသုံးတဲ့ graphicကဲနည်းပညာဖြစ်ပါတယ်သူကတော့အထူးသဖြင့် American meteorologist ဖြစ်တဲ့ပညာရှင် Alfred H. Dyson ကစပြီးတော့မိုးလေဝသနဲ့ပတ်သက်ပြီးတော့ခံမှန်းတဲ့အခါမှာအထူးသဖြင့် rainfall မိုးချိန်လက်မှတ်ကိုခံမှန်းတဲ့အခါမှာသူကဒီပညာရပ်ကိုဖော်ညွှန်းပြီးတော့1970မှာတွင်တွင်ကြီးကြီးသုံးခဲ့ပါတယ်အဲအစကနူးအစပြောတာကတော့ဖြင့်သူကို Voronoi diagram လို့လည်းလူသိများပါတယ် mathematician တွေများတော့ဖြစ်သုံးနေပိုင်းမှာသူကပထမဦးဆုံး German mathematician ဖြစ်တဲ့ Peter Gustav Lejeune Dirac Lex ဆိုတဲ့ပုဂ္ဂိုလ်က1805နဲ့1859ခုနှစ်မှာပေါ်ထွန်းခဲ့တဲ့သင်္ချာပညာရှင်တွေကစပြီးတော့ဒီ concept လေးကိုသူတို့ကစပြီးတော့ခေါ်ဆောင်ပါတယ်နောက်ပိုင်းမှာ Russiaလူမျိုး mathematician ဖြစ်တဲ့ George Friot di Savis Voronoi ကနေပြီးတော့ဆက်ပြီးတော့ဒီဟုတ်ကဲ့ဒီ polygon method ကိုဆက်ပြီးတော့เนาะပေါ်ဆောင်ပါတယ်အဲဒီကနေမှစပြီးတော့ရှင်းအောင်သူတင်နာ level မှာ1980ပတ်ဝန်းကျင်နေမှာ new archaeologists ဖြစ်တဲ့ Colin Ramphew Hodder အစရှိသူတွေပညာရှင်တွေကဒီပုံသဏ္ဍာန်တွေကိုကဘာမှာပေါ်ပေါက်ခဲ့တဲ့ရှောင်းသူတွေကအထူးသဖြင့် new world archaeology approach မှာစပြီးတော့ maya site တွေကိုရဲ့ settlement တွေကိုသုံးတဲ့အခါမှာစပြီးသူကလေ့လာပြီးတော့ခေါ်ဆောင်ခဲ့တဲ့ပုံစံဖြစ်ပါတယ်။ဒါကြောင့်မလို့ဒီ method ကိုကျွန်တော်တို့မြန်မာနိုင်ငံမှာပေါ်ရှိတဲ့ရှောင်းသူတွေနဲ့ပတ်သက်တဲ့ site တွေမှာအ
အတုံးပြနိုင်တဲ့အလားအလာရှိနေဆိုရင် new interpretation များဘယ်လိုများရလာနိုင်မလဲဆိုတဲ့အပိုင်းကိုကျွန်တော်ဦးတည်ပြီးတော့ပမာဏလိလာမှုလေးပြထားတဲ့စာတမ်းလေးတစ်ခုဖြစ်ပါတယ်။ဘရန်စကားအဖြစ် polygon dice polygon method နဲ့ပတ်သက်ပြီးတော့ဥစားပမာကျွန်တော်မိတ်ဆက်ပြလို့ရတယ် sample area လို့ခေါ်တဲ့ site တစ်ခု distribution pattern တွေမှာကျွန်တော်တို့ ဒါဒီကျွန်တော်ခုအသုံးထားတဲ့ chapter sample site လေးတွေ area တစ်ခုမှာ distribution တက်နေတဲ့ pattern လေးကိုနမူနာပြထားခြင်းဖြစ်ပါတယ်အဲ့တော့ capital letter နဲ့ရေးထားတဲ့ site တွေဟာ a b c d h လို့ခေါ်တဲ့ site ကြီးတွေဟာ အယူအဆ size of the site လို့ခေါ်တဲ့ အယူအဆကိုကိုးစားပြီးဒါပေါ်ဆောင်ထားခြင်းဖြစ်ပါတယ် small capital letter မဟုတ်ဘဲနဲ့ small letter လေးနဲ့ရေးထားတဲ့ site လေးတွေဟာ CFE ဆိုတဲ့ dot point လေးတွေဟာ အယူအဆပိုပြီးငယ်တဲ့ site တွေကိုတရုပ်ဖော်ထားခြင်းဖြစ်ပါတယ်ဒီ site တွေပေါ်မှာ dicing polygon မတက်ခဲ့ပထမဆုံး principle အရသူက triangular regular irregular network လို့ခေါ်တဲ့ဥစွာပထမဦးဆုံး trigger သူရဲ့ adjacent site တွေမှာရှိနေတဲ့ နီးစပ်အရာရှိနေတဲ့ site လေးတွေကိုကျွန်တော်တို့ကပထမဦးဆုံး connection လုပ်ပါတယ် connection လုပ်တဲ့အခါမှာ triangular irregular network လို့ခေါ်တဲ့ TIN လို့ခေါ်တဲ့ line တွေကျွန်တော်တို့ထွက်ပေါ်လာပါတယ်ဒီ line တွေကနေမှတစ်ဆင့် bisector line လို့ခေါ်တဲ့ဆက်သွယ်ထားတဲ့ trigon TIN line ရဲ့ midpoint အလယ်ကောင်မှာ perpendicular line တွေထပ်ပြီးဆွဲပါတယ်ဒီ perpendicular line တွေကနေရဲ့စုံချက်ချင်း junction point မှာဆိုရင်အခုပေါ်ပြထားတဲ့အတိုင်း graphical ကုန်ဒဏ်လေးတွေရရှိလာမှာဖြစ်ပါတယ်ဒီ bisector နေပြီးတော့မှစောစောက bisector line တွေရဲ့ ပေါ်မှာထပ်ပြီးတော့เนาะဆွဲသွားလိုက်တဲ့အခါမှာခုမြင်ရတဲ့ graphical shape ပုံစံကြီးထွက်လာပါတယ်။ clear organ အနေနဲ့ရှင်းရှင်းလင်းလင်းသိသာလာတာကတော့စောစောကတော့ plot ချထားတဲ့ a b c d e f g h ဆိုတဲ့ site တွေမှာပုံမှန်ပြင်လက္ခဏာရက်တည် geographical shape အနေနဲ့ dicey polygon analytical ပြုလုပ်တဲ့အခါမှာ ဒီပုံစံကိုရရှိပါတယ်ဒီပုံစံအပေါ်ကိုညွှန်နေလဲလို့ပြောမယ်ဆိုရင်ဥပမာအဖြစ် site b ရဲ့ boundary limitation ဒီ h ပမာဏအကျယ်ဝင်ဘယ်လောက်ရှိနိုင်လဲ site d ရဲ့ ဝိသေသလက္ခဏာရက်တွေဟာဘယ်လောက်အထိပမာဏအကျယ်ဝင်ရနိုင်တယ်ဆိုတဲ့အပိုင်းကဏ္ဍတွေကိုပေါ်ထွန်းပြီးတော့ထွက်လာမှာဖြစ်ပါတယ်ဒီကနေမှတစ်ဆင့်နောက်ထပ်တစ်ခုပြန်ပြီး သိနေတာတခုကတော့ဘယ်လဲစိုက်တွေဟာအရွယ်အစားငယ်တော်ညာလဲပဲသူတို့ရဲ့ catchment လုပ်နိုင်တဲ့ဧရိယာပမာဏဟာများကောင်းများပါလိမ့်မယ်စိုက်တွေအရွယ်အစားကြီးတဲ့အခါမျိုးတွေမှာလည်းပဲအရွယ်အစားငယ်တော်ဖြစ်ပါလိမ့်ဒါဟာဒီ polygon ရဲ့တခုထူကြတဲ့ဝိသေသလက္ခဏာရဲ့တခုပါနောက်တစ်ခုကတော့ central place ကိုခေါ်တဲ့ settlement apology မှာသုံးတဲ့ဗဟုချက်မှနေရာဒေသဟာဘယ် site တွေရဲ့ settlement တွေဘဝအခြေပြုတ်ပြီးပေါ်ထွက်လာနိုင်တယ်ဆိုတဲ့အပိုင်းကဏ္ဍကိုရှင်းရှင်းလင်းလင်းသိလာလာမှာဖြစ်ပါတယ်အဲ့တော့ဒီနည်းနာနေတဲ့တော့ကိုအသုံးပြုပြီးတော့ရှင်းအောင်သိတဲ့နည်းရရဲ့မှာစပြီး 1985년တော့စပြီးပေါ်ဆောင်ခဲ့တာဖြစ်ပါတယ်အဲတခုဒီ အသုံးပြုတဲ့နည်းပညာရဲ့ limitation လေးတစ်ခုကတော့ဖြင့် to the contemporary လို့ခေါ်တဲ့ site တွေရဲ့ပုံမှန်သွင်းလက္ခဏာရဲ့ဟာဝိသေသလက္ခဏာရဲ့ delete တူညီတဲ့သွင်းလက္ခဏာရဲ့ရှိတဲ့ site တွေပေါ်မှာပဲဒီ polygon တွေကိုစောက်တည်ပြီးတော့ interpret လုပ်ချင်တာပဲဒီ OB ဖြစ်နိုင်ခြေရှိတဲ့ဘိုင်းလက္ခဏာနဲ့ဘိုင်းလို့သူက limitation တစ်ခုအနေနဲ့ ကန့်သက်ထားတာကိုလည်းတွေ့ရပါတယ်အကြောင်းလို့အခုဒီ polygon နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စဉ်းစားကြည့်တဲ့အခါမှာမြန်မာနိုင်ငံမှာရှိနေတဲ့ရှင်းအောင်သူစင်တာနဲ့ပတ်သက်တဲ့ site တွေဟာမျိုးစုံတော်တော်များများဟာနေရာဒေသအနှံ့အထူးသဖြင့်
ထဲမှာနိုင်ငံပိုင်းနေရာဒေသမှာရှိတဲ့ရဝင်းကြီးတွေမှာတော်တော်များများပေါ်ပေါက်ထားတယ်ဝိသေသလက္ခဏာတွေတွေ့ရတယ်ဒီလက္ခဏာတွေမှာတစ်ဖက်ကမန္တလေးခေတ်ကာလနဲ့ပတ်သက်တဲ့စိုက်တွေရဲ့လက်ရှိအထိရှောင်းသူရင်နာဦးစီးဌာနကဖော်ဆောင်ခဲ့တဲ့စိုက်တွေ investigation လုပ်တဲ့စိုက်တွေဒူဖော်မှုပြုပြီးသားစိုက်တွေအပါအဝင်အားလုံးစိုက်ကြီးတွေရဲ့အရေအတွက်တော်တော်များများကိုအုပ်စုတွေခွဲကြည့်တဲ့အခါမှာမြေဝမ်းလူမြင့်ကြီးတွေနဲ့ဆက်ဆက်ပြီးတော့ခွဲခြံစိတ်ဖြာနိုင်တဲ့သဘောဝရှိပါတယ်အဲ့တော့တူတယ်ပြီးအားလုံးကျွန်တော်မှာ6ဆိုတဲ့ဥစ္စာเนาะဒီဥစ္စာတွေတခုကတော့ကျွန်တော်ခြွင်းချက်နေနဲ့မှာပြန်ပါတယ်5ဘယ်ဘယ်လို့ဆိုပြီးတော့ပေါ်ပေါက်နေတဲ
ပါဝင်ခြင်းနဲ့သူ့ရဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့စက်တမ်းဆိုင်ငယ်စားလေးတွေကတော့ကျွန်တော်ဒီမြေဝန်ထဲမှာဖြစ်တဲ့မပေးထားနိုင်ပါဘူး။နောက်ဒုတိယပိုင်းမှာချင်းနင်းဗယ်လီရဝန်းနေရာဒေသမှာရှိတဲ့ရှစ်ဆိုင်ရဲ့တောင်ကအစရှိတဲ့ဆိုင်တွေပြီးရင်ရောင်ရင်မြဝန်းနေမြမှာလက်ပံချီပေါ်နဲ့အနီးနားတဝိုက်မှာပေါ်ပေါက်လာတဲ့ဆိုင်တွေရဲ့နောက် စမုံမြဝန်းနေမှာပေါ်ပေါက်နေတဲ့စိုက်တွေဆိုပြီးတော့အုပ်စုရင်၅ခုကိုကျွန်တော်အကျန်းပြင်းအနေနဲ့ဖွဲ့ကြားဆိပ်ပြလိမ့်လာတည်နေပါအဲ့ဒီထဲကမှစမုံမြဝန်းအုပ်စုဟာအရေအတွက်တော်တော်များများနဲ့စိုက်ပေါ်ပေါက်မှုမှာ ဒန်စတီပုံများတဲ့စိုက်တွေဖြစ်ကြောင်းကိုပြောရှိရပါတယ်အဲ့တော့ဒီထဲမှာမှာအမှန်တူကြားတဲ့ထင်ရှားတဲ့ရှင်ဘုရားဆရာလည်းပဲအက်စကလေးရှင်းတွေထားတဲ့စိုက်တွေကတော့ဂုလူကုန်းကိုကိုကလာနှောကန်မြင်းလဲမြောက်တယ်ရချင်းထန်းတပင်ထုံးကိုပြောဝဲမြို့လှညောင်ကုန်းမြာယွေကန်တေကုန်းရဘုံကြီးဆိုပြီးတော့ထင်ရှားတဲ့စိုက်ကလေးတွေကိုကြီးညာမှာကျွန်တော်တင်ပြထားပါတယ်အခုဒါဒီစမုံနဲ့ပတ်သက်တဲ့ဒီစိုက်
Alor, semua media saya dia buat kamu lihat naya dulu channel Roji mesuhi. Major ish kekala ni pada dek saya dulu, amya. Tuya, jangan lo di wujud dalam naya dia. Dal, tasyin boleh kan analisis ku tahu dua chance tu kuni ni channel Roji sah, lo jangan ni lo jual lo jawab ni. Jangan lo semua saya dulu channel Roji. Pertama uzon tasyin boleh kan approach Roji dia kama. Aku lagi ni ni ada tasyin. Dia yang lain itu lah barai. Bila kama rezeki ni ne, pelalu jadi kama cuala de, pembantu ni dengan naya deka. Aku cenderu niara distribution pendan itu lah barai. Atau teori ma, aku lagi teori ma semua ni dia yang sijil ni cede dua, tawa ma bu sijil ni cede dua. Semua ni tawa ha, apa semua, luas semua ne, miras semua ne, luas semua tu. Tunggu macam cenderu tu ya. Di tunggu ma, tasyik boleh kau analisis ya. Ni mungkin orang cina sya-sya buat orang lain bayangkan apa ni beliau kelas tadi ni ni betul tu bawa lah. Padahal betul ngah apa semua usul di kelas tadi distribution tu korang asal kau ni di kahwin dek lumbu kau sih dek tu pasang dek pemandu mereka naya tu konyol ni bawa ni. Jadi ya tu kuka lewa macam tu speed distribution tu korang pemandu mereka naya tu tu ya bawa ni. Apa bayi makar orang jen oh no, jadi saya bayi ni lu jual lu, jangan ni ni tasyiwal. Di kau ni cerita ni mah di jadi boleh kau nales kamu, nanti cerita jenuh jangan nak kau pih. Aku apa semua saya dia distribution pertama jenuh dia milih lagi mesuhi. Terus di terus ye kacorai, lamun ni kashma area ha equal distance cedek. Sharing natural resources, the bawahnya jadari asal itu pun di bawahnya ni tu equal sharing lebih naik ni saya kiri ni bawa mukshi lah. Di bawah lah kan ada kerja nol tercinta video interpretation lebih senjata ciri ekama egalitarian society lebih korai. Kau mengkucing kau bawahnya ni kau jadi ni dek mikukene nunggu kerja ni dia semua ni mewah ni. Tetapi cipta tawai ni ada gaya mah, hobi lo, tonggal ada tu dia. Tukar ni bila cipta sebiji jenaruh senama sura. Eh ni nama sih deh,
new so so samong mi ma de ge ge ma do samong belly delay ma myu pya so lo mo sin ne ma shi de ba a ni sa song ni ne chan lo sat sat sin da yin a ni song ma bain na ga myu hong shi ba yi lo di bain na ga myu hong ga samong mi wan ma su phwe tha de a su phwe de de phit de di site ni ne patat pi lo a thu ta phin a pa samong site de phit de taw mai ni ya de ta ga su we phwe si tha de cluster distribution pattern ne phwe si mu ni ne mya ဘေဘုံလေးနီးဆက်ဆက်ပြီးတော့ပောက်ဖွားလာခဲ့တယ်လဲဆိုရင်အနေထားကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်။နော်ပုံမှန်တမင်လက်ခံရတစ်ခုကိုကျွန်တော်တို့တွေ့လေးတစ်ခုပေါ်လာပါတယ်။ဒါကဒီစာတမ်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှာဖွေပြီးပမာဏလေးနဲ့တွေ့တဲ့အစိပ်ပိုင်းလေးဖြစ်ပါတယ်။တကယ်တမ်းမှာတော့ဖြင့်ဒီချင်းကမှုပုံမှန်တမင်လက်ခံရဟာ preliminary ပမာဏလေးပဲဖြစ်ပါတယ်။နောက်ပိုင်းမှာဒီထက်ပိုပြီးကျွန်တော်တို့အခုတင်ပြလိုက်တဲ့ knowledge တွေပိုတာတဲ့scientific knowledge တွေ graphical method တွေ GIS GBS application တွေနဲ့များထပ်ပြီးများဖော်ဆောင်လိုက်မယ်ဆိုခဲ့ရင်ကျွန်တော်တို့ရဲ့ရှင်းအောင်ပြည်သနာပညာရမှာ traditional ရှင်းအောင်ပြည်သနာဆိုင်ရာချဉ်းကပ်လေ့လာမှုမဟုတ်ဘဲနဲ့နိုင်ငံတကာနဲ့ရှင်ထိုးလာနိုင်တဲ့သိပ္ပံတွေကြားစာတန်းတွေသိပ္ပံတွေကြား research ပတ်သက်ပြီးတော့နောက်ရဆက်ကြတွေကိုကျွန်တော်ဒီစာတန်းနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့စိတ်ဝင်စားတဲ့အနေနဲ့ပဲမှာဆောင်ရွက်ဖို့အတွက်တိုက်တွန်းခြင်းနဲ့ညွှန်ချက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ဆွေးနွေးရအောင်ကောင်းကင်ကမှာဆွေးနွေးပါမယ် ဆရာရဲ့စာတမ်းကရှင်းအောင်ပြည့်နေတဲ့ပတ်သက်တော့ဒါဆိုစေနေဆောင်ပါမယ်ဒီကျွန်တော်တို့ပုံပြီးတော့လေ့လာတဲ့အခါမှာဒီတိုင်းစဉ်ဒီကုလကုံဒီစနစ်ကဟိုတော်များများတော်များများဟိုပြည်ပြည်နဲ့တုံးကြတော့ဘုံနေပါနဲ့သူကဆက်ကြည့်နေတဲ့ငါတို့ပြည်နေတာဖြစ်ပါတယ်